အားလုံးပဲမင်္ဂလာပါဒါကျွန်တော်တို့ဒါမြန်မာစံတော်ချိန်ည9နာရီခွဲမှာရှင်ပြိုင်ကစားမယ် Chelsea အသင်းနဲ့ Burnley အသင်းတို့ရဲ့ပွဲစဉ်အတွက်ဒါကျွန်တော်တို့ Chelsea အသင်းရဲ့11ယောက်လူရှင်းကတော့ထွက်ပေါ်လာခဲ့ပြီပဲဖြစ်ပါတယ် Chelsea အသင်းနေနဲ့ဒါဂိုးသမားညမှာ Adramandy နောက်ကန်စားသမားတွေဖြစ် Thiago Silva တစ်ဖက်မှာ Trevor Chalobah နဲ့တစ်ဖက်မှာ Antonio Rudiger တို့ကိုအသုံးပြုခဲ့ပြီးတော့ဒါ win တွေဖြစ် Rejain နဲ့တစ်ဖက်က Saul Niyes တို့ကိုအသုံးပြုလာခဲ့ပါတယ်ကွင်းလယ်ကစားသမားတွေဖြစ် Angolo Kanté နဲ့ Jorginho တို့အတွဲကိုပွဲထုတ်လာခဲ့ပြီးတော့တိုက်စစ်ကစားသမားတွေအဖြစ်နဲ့ကတော့ကျွန်တော်တို့တစ်ဖက်မှာဒါဘယ်လိုခေါ်မလဲ Christian Pulisic, Kai Havertz နဲ့တစ်ဖက်က Mitoma တို့ကိုအသုံးပြုလာခဲ့တာပဲဖြစ်ပါတယ်ဆိုတော့ Chelsea သင်းရဲ့ line set တယောက်ကတော့ဒါကျွန်တော်တို့အတောင်တင်းတဲ့အနေအထားမျိုးမှာပဲရှိနေသေးတယ် Saul Niyes ကိုတော့ဒါ left wing back ဖြစ်ဒီကနေ့ပွဲစဉ်မှာထူးထူးခြားခြားပွဲထုတ်လာခဲ့ပြီးတော့အသင်းကောင်းဆောင်မပါဝင်တဲ့ Chelsea Rejain ကိုသုံးထားပြီးတော့ဒါ Jorginho ကအသင်းကောင်းဆောင်အဖြစ်နဲ့ဒီပွဲစဉ်မှာပါဝင်ပွဲထွက်လာခဲ့တာပဲဖြစ်ပါတယ်တိုက်စစ်မှုတွေနေလေ Kai Havertz ဒါ Christian Pulisic နဲ့ Mitoma တို့ဆိုတော့တကယ်ကို fresh ဖြစ်တဲ့တိုက်စစ်ကိုတော့အသုံးပြုထားတာတွေ့ရပြီးတော့ Romelu Lukaku, Timo Werner တို့ကိုတော့ line နဲ့ out ထားတာကိုတွေ့ရပါတယ်။ဆိုတော့ပရိသတ်တွေအနေနဲ့ကရောဒါလက်ရှိ Chelsea သင်းရဲ့11ယောက်လူစင်းပေါ်မှာဘလို့အနေထားမျိုးရှိလဲဗျ။ပွဲမစတင်ခင်ကိုအသင်းကိုအားပေးရမယ့်ရင်ခုန်တန်ကရောဘလို့ရှိလဲ။ဒီကြတာတခုကတော့ Roman Abramovich ကြောင့်ဒီကနေ့ပွဲစဉ်ကလည်းကျွန်တော်တို့အတွက်တော့ဒါထိုင်းထိုင်းမိုင်းမိုင်းတော့ဖြစ်နေမယ်လို့တော့ထင်တယ်ဗျကျွန်တော်ကတော့နည်းနည်းထိုင်းထိုင်းမိုင်းမိုင်းတော့ဖြစ်နေတယ်ဒါပေမဲ့လည်းစူးစမ်းပြီးတော့ကိုယ်အသင်းကိုဆက်လက်ပြီးတော့ဒါကျွန်တော်အနေနဲ့အားပေးရမှာပဲဖြစ်ပါတယ်ဆိုတော့ပရိသတ်တွေအနေနဲ့လက်ရှိလူစင်းပေါ်မှာစိတ်နေတတ်မှုရှိလားကိုယ်အနေနဲ့ပြင်ဝင်ရမယ်ဆိုလို့ရှိရင်ဘယ်အပိုင်းတွေကိုပြင်ဆင်ခြင်းလဲဘယ်ကစားသမားတွေကိုသုံးစေခြင်းလဲအခုသုံးတဲ့ Thomas Tuchel ရဲ့ဒီ11ယောက်လူစင်းပေါ်မှာရောကိုယ့်ရဲ့အမြင်တွေကဘယ်လိုရှိလဲပထမပိုင်းဘယ်လိုရလက်မျိုးနဲ့ပွဲပြီးသွားနိုင်လဲပွဲပြီးဆုံးတဲ့အချိန်မှာဘယ်လိုအနေအထားမျိုးရှိသွားနိုင်လဲ Chelsea အသင်းဒါဘယ်လိုအနေအထားမျိုးရှိနိုင်လဲကိုယ့်ရဲ့အမြင်တွေခံမှန်းချက်တွေရှိလို့ရှိရင်လဲအောက်က comment နဲ့မှာဝင်ရောက်ပြီးတော့မျှဝေဆွေးနွေးသွားလို့ရပါတယ်ဗျအားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်တို့ပွဲပြီးဗီဒီယိုနဲ့ပဲပြန်လာခဲ့ပါဦးခင်ဗျ See you next video ပါနော်